ဆင်းရဲတဲ့နိုင်ငံတွေအတွက်ရှားပါးဖိုးတန်တဲ့အရင်းမြစ်တွေဖြစ်တဲ့အစွမ်းစားရှိတဲ့စီးပွားရေးလုပ်ငန်းရှင်တွေနဲ့စက်မှုလုပ်ငန်းရှင်တွေရဲ့အစွမ်းစားတွေကိုအဂတိလိုက်စားမှုရှာဖွေတဲ့လုပ်ငန်းများမှာအချီးအနှီးမဖြစ်သင့်ပဲအကျိုးများစေမဲ့လုပ်ငန်းတွေမှာလုပ်ကိုင်ဆောင်ရွက်စေဖို့လိုအပ်ကြောင်းဒေါက်တာဦးမြင့်ကပြောပါတယ်။ဒီဇင်ဘာလ6ရက်နေ့ကရန်ကုန်မြို့မှာရှိတဲ့ Rose Garden Hotel မှာကျင်းပပြီးအဂတိလိုက်စားမှုတားဆီးကာကွယ်ဖို့တာဝန်ယူမြင့်တင်ကြပါစို့ဖိုရန်ဆွေးနွေးပွဲမှာဒေါက်တာဦးမြင့်ဖတ်ကြားခဲ့တဲ့အဂတိလိုက်စားမှုရဲ့စီးပွားရေးအကျိုးဆက်တွေနဲ့ကုလုံးများစာတမ်းမှာထည့်သွင်းပြောကြားခဲ့တာပဲဖြစ်ပါတယ်။အစိုးရအစရှိသောဒီဝဲစီးပွားရေးလုပ်ငန်းရှင်များဗနေရာများဆိုဦးတည်ဆွေးနွေးပွဲများနဲ့စက်ကုလုံးများရှင်များဆင်းရဲသောနိုင်ငံကျွန်တော်နိုင်ငံမျိုးမှာဆိုရှားပါတဲ့ဘေးရင်ဖြစ်တယ်We are very, very useful for us. See that, in the West. You know, the way more, so much of that, we like some of the stuff we don't know. The other day, you know, change the conversation. So, you know, what do you want to do? You know, look at it. You know, you know, look at it. You know, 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 you နိုင်ငံရေးတည်ငြိမ်မှုတမကစီးပွားရေးတည်ငြိမ်မှုဆိုရှိရတယ်။ဒီမှာလည်းမကဘူးသူကင်းခံမှဝက်ဆပ်နိုင်ငံစီအမန်တရားမှုဆိုတော့စူရပဲပါလဲစီးပွားရေးရိုးသားလို့လည်းလို့လည်းဒီနေ့ပေါ်မှာတော့ဒေါက်တာဦးမြင့်ကအာဂတိလိုက်စားမှုရဲ့စီးပွားရေးအကျိုးဆက်များဖြင့်မြောက်စီးပွားရေးကြီးမားလာခြင်းဝင်ငွေခွဲဝေမှုစားသုံးမှုပုံစံရင်းနှီးမြှုပ်နှံမှုအပေါ်အကျိုးသက်ရောက်ပုံနဲ့အစိုးရဘတ်ဂျက်အပေါ်သက်ရောက်ပုံတွေကိုဟောပြောခဲ့ပါတယ်။ဒါပြင်အာဂတိလိုက်စားမှုပပအောင်လှုပ်ဆောင်ရမယ့်ကုလုံးတွေဖြစ်အာဂတိလိုက်စားမှုတိုက်ဖျက်ရမှာသက်ဆိုင်ရာတိုင်းပြည်ခေါင်းဆောင်တွေကတော့ချက်အခမ်းကဏ္ဍမှာပါဝင်တဲ့ခေါင်းဆောင်မှုတိုင်းသူပြည်သားတွေရဲ့ယုံကြည်လက်ခံနိုင်မှုလူထုပါဝင်မှုတာဝန်သိမီဒီယာအာဂတိလိုက်စားမှုနဲ့ပတ်သက်တဲ့စောင့်ချက်ရေးအဖွဲ့တွေနဲ့institution တွေတိုးတက်ကောင်းမွန်စေရေးစတဲ့အချက်တွေလည်းဆွေးနွေးပြောကြားခဲ့ပါတယ်။ကျွန်တော်တို့မာရှယ်လူမျိုးတွေကောင်းမွန်နေတာကျွန်တော်တို့ကဒီစားတဲ့တာဝန်ထားတယ်။ကျွန်တော်တို့ကောင်းမွန်လူကဘာလို့လဲဆိုလို့ရှိရင်သူ့ကိုပဲတိတ်ဆုံးလာတော့ရူတာဖြောင်းတာသူ့ကိုရှိရတယ်။ဆွမ်းဆောင်ရည်နဲ့ဗုဒ္ဓရာအိုင်းပြပါလဲစာပြလို့ရှိတယ်။ကျွန်တော်တို့အနည်းလိုက်စားလို့တိုက်ချက်ရည်တွေလည်းတစ်ခဲတော့ဆုံးဖြတ်ချက်တွေကတော့ဒီမှာငယ်ရည်ရတော့တော့ဒီဆလာစီဒီတော့တော့ပြည့်ပြည့်ကောင်းတဲ့သူဖဲရှိရှိတယ်တော့ဆက်ပြီးတော့လေးချာချာအဂတိလိုက်စားမှုတားဆီးကာကွယ်ဖို့တာဝန်ယူမြင့်တင်ကြပါစို့ဖိုရန်ကိုအဂတိလိုက်စားမှုတိုက်ဖျက်ရေးကော်မရှင်ရဲ့ဥက္ကဋ္ဌဦးအောင်ကြီးရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ဝန်ကြီးချုပ်ဦးဖြိုးမင်းသိန်းပါဝင်အစိုးရအဖွဲ့ဝင်များနဲ့ဌာနဆိုင်ရာများတက်ရောက်ခဲ့ပါတယ်